ရှာပေါ်မှာဆွဲဝါလာခောက်ဆွဲမှာမီဟုံဟုံတောက်တလို့ခက်ပြင်းပြင်းအရသာအသည့်ဝါလာမီတော့စီချက်ခောက်ဆွဲသမီးလေးကိုလည်းအမကြောင်းထားခြင်းတယ်လို့အမစိတ်ကူးလိုက်တဲ့အချိန်မှာဒီလိုမျိုးပေါ့နော်ဒီလိုဒီ right brain လေးကြောင်းထားမယ်ပေါ့သူများကလေးလည်းထားကြသူများကမှပဲ6လောက်နဲ့ထားတယ်တဲ့6လောက်နဲ့ထားတော့အမကတော့မသိဘူးပေါ့နော်ဆိုတော့အဲအဲ့ဆိုရင်အမသမီးကိုလည်းထားဖို့သူတို့ကသူများတွေကပြောကြတဲ့ခါကျအမထားခြင်းတယ်ပေါ့မထားမယ်ဆိုတဲ့ခါကျတော့လည်းကိုယ်သမီးကြောက်တယ်အမယူးယူမထားခြင်းဘူးကိုယ်သမီးထားမယ်ဆိုတဲ့ခါကျတော့ခင်ဗျားကလေးကိုလည်းအမရင်ထဲမှာဟိုထားခြင်းတယ်ပေါ့နော်ဘာလို့ဆိုဟိုအမသားရဲ့သမီးတို့မျိုးပဲအမအားလုံးသဘောထားတဲ့ခါကျတော့အဲ့တော့အမသမီးကိုလည်းအမကွက်ပြီးမထားခြင်းအဲ့စဉ်းစားနေတာအဲ့မထားသေးဘူးပေါ့နော်အမသမီးလည်းအမသူတို့မထားရရင်အမသမီးလည်းအမမထားဘူးလို့ထားတာလားပေါ့အဲ့လိုမျိုးလေးဖြစ်နေတဲ့အချိန်မှာပဲအဲ့တပတ်အတွင်းမှာပဲဒီအမကအမကိုဖုန်းဆက်လာဒီကြောင်းကပေါ့နော်ဒီကြောင်းကဒီလိုမျိုးကြောင်းဆိုတာလည်းအမမသိပါဘူးအမသူတို့ဖုန်းဆက်လာတဲ့ခါကျတော့အမအော်ဟုတ်ကဲ့ဟုတ်ကဲ့ပေါ့အနေခင်ဟာကိုချိန်လိုက်လို့သူတို့လာလှူမယ်ဆိုတော့အော်ဟုတ်ကဲ့ပေါ့အနေအမရောက်လာပြီးတော့မှညီမလေးကိုပြောချင်ရှိလို့တဲ့ဆိုပြီးတော့အမရဲ့ကြောင်းကကလေးတွေပေါ့နော်ခင်ဟာကလေးတွေအကုန်လုံးကိုကြောင်းတက်ခွင့်ပေးခြင်းလို့ဆိုတော့အမလေးအဲ့ပြောနေနေအမပြောနေနေအမမျက်ရည်ပေါက်ပေါက်ကျလာပြီခင်ဟာမှအမငိုတာရက်လို့မရဘူးအော်ဝမ်းသာလို့လေဟိုအော်ဒီလိုကြောင်းဆိုတာနိုင်ငံသားကြောင်းညီမရဲ့ဒေါ်လာနဲ့ရှင်းရတယ်ဟိုအများကြီးပဲပေါ့နော်အမကြောင်းကလေးတွေနဲ့လည်းအကုန်လုံးထားခွင့်ပေးရဆိုတော့ဘလို့ပြောဘလို့ဝမ်းသာမှမသိဘူးဝမ်းသာလုံးစို့သွားတာအဲ့ခံစားချက်ကိုအခုမှအပြင်မှာခံစားမှုတွေရင်းတော့ရုပ်ရှင်ရိုက်တာပေါ့နော်ဟိုအဲ့လိုမျိုးဆိုတော့အဲဒါဟောသူတို့ရဲ့ကုသိုလ်ကံပေါ့နော်သူတို့ငါသားတွေသမီးတွေကအတေးဘွားရဲ့အကုသိုလ်ကံတစ်ခုကြောင့်ဒီလိုမျိုးဟလာဟိုစွတ်ပဲပြစ်ပဲခံရတဲ့ကလေးတွေဖြစ်နေပေမဲ့အမရဲ့လက်ထဲရောက်လာတဲ့ကုသိုလ်ကံကတစ်ခုပေါ့နော်အမထားရဲ့သူတို့ပုံမှန်ထားရဲ့မေတ္တာတရားနဲ့သူတို့ကံနဲ့အမကံနဲ့ဆက်လိုက်တဲ့အခါမှာဒီလိုအခွင့်အရေးလေးတွေသူတို့ရလာတဲ့အခါကျတော့အယံဝမ်းသာတယ်ပြီးတော့ဟိုဒီလိုမျိုးចောင်းနေရနေပြီးတော့ကလေးတွေအပေါ်မှာထားပေးရဲ့မေတ္တာစေတနာပေါ့နော်ဒီလိုចောင်းဆိုညီမရဲ့ဟိုဒီလိုကလေးတွေအတွက်နေရာမရှိဘူးလို့ပဲအမထင်တာပေါ့နော်အဲ့လိုမျိုးလေးကအမရဲ့ဒီចောင်းပိုင်ရှင်အမရဲ့မေတ္တာစေတနာကိုလည်းအမအရန်အတိမတ်ပြုပါတယ်ဒီနေ့900ပေါ့အမသမီးရွှေရည်နေခိုင်နေဆိုရင်တော့800ပေါ့နော်သမီးလေးမလုံးနဲ့800ပေါ့အဲရှင်ကတော့သူကဟိုပါပေါ့တန်နောက်အတန်းချိန်သူတို့နဲ့မတူသူတို့က level လေးဖြစ်တဲ့အခါကျတော့တရက်ထဲမှာအဒီအတန်းချိန်လေးခွဲပြီးတော့အမတို့ခွဲပြီးတင်လို့ရရှင်ကတော့သူတို့တန်းနည်းနည်းကြီးတဲ့အခါကျတော့သူတို့တော့အတန်းချိန်တစ်ခုပေါ့နော်သူတို့အွယ်လေးတွေတန်းတရားကိုရိုင်းမိကူညီတဲ့စိတ်ရှိအောင်ဒီမုတ်တစ်ခုစားရင်လည်းဝေစားမြစားလုံနိုင်အောင်အဲ့လိုမျိုးလေးအချင်းစာရိုက်တာကောင်းမွန်အောင်ရင်လိမ့်မရင်ကြီးလောင်ဒါလေးတွေကဒီအွယ်ရနေစပြီးတက်ရတာပေါ့နော်ဆိုတော့အဲ့ဒါလည်းရည်ရွယ်ပါတယ်အမကလေဟုတ်လယ်လေးကိုကြည့်ရမှာဒီအောင်လုံးလေးကြည့်ပါအောင်လေးနဲ့မပါဘူး